जो विंगा में गाँव सिंगा बागे सुरो याद किये निया वो मैं मजूबा ने ना तमाम यासुन तत्या जा अखानी सत्तोंगे टिकानी तसे मा चुनो जैसा यंशी रे जो चुनो वो स्पेशल मरो मजाई था वो ना मैं ऐ मा बाबू याले सुरो अत्ती रे प्रोपर्ट याव ने याद किये लू सुबियो ना याव वो शेमिरो मा ये था रातिया ना เดี๋ยวก็อัตตะจีดอโปรเฟลโลจ้างซาก็มัดตั้นตินหาเลยนอกตะอู้ก็รอพยาธิคินลูโลยีได้ปะทุจ้องยินป่ะเลยสอพยาธิคินลูจ้องยินป่ะเยยอบองเปญงะนัตตาบองมีชู่ผู้ยิปเลมายัดได้ชิมาพยาธิคินลูก็พยาธิคินนุกุบัตโตอไตลาเปียวพี่รอมาตะติปี้ได้คามาไอ้เยยอบองก็ ใส่ซูပြီးတော့มาသူရဲ့လက်ကိုဆန့်ပြီးတော့มาအဲ့လိုဖမ်းပါလို့ပြောတဲ့အချိန်မှာဂျီယောဘောင်လက်ကြီးကရက်သွားတယ်เนาะရက်သွားတယ်အဲ့အချိန်မှာဂျီယောဘောင်ကပြန်တောင်းပန်တယ်ဟာကျွန်တော်လက်မှာရုပ်တဲ့အနာရုပ်ကပျောက်ဖို့အတွက်ကျွန်တော်တို့ဆုတ်တောင်းပေးပါဆိုပြီးတော့ပြောတဲ့ခါမှာဖျားသခင်လူကဖျားကိုတောင်းပန်တဲ့ကရှင်ဘုရင်ရဲ့လက်ကအနာပျောက်ပြီးတော့ပဂတိအတိုင်းပြန်ချမ်းပါလား เอออะไรตัดด้วยอ่ะอะไรเนี่ยชินเบี้ยงานเนี่ยอตุไล่ไปอาภิบานะเมโกละส่งไปจินเลยลูกพญาหลูก็ပြောได้คําว่าปีเนี่ยมาพญาทခင်หลูก็บาပြောเลยสรพญาทခင်หลูก็นั้นတော့ตะแวกกูไปต่อเลยตินเนี่ยอตุงามะไล่เนาะตินเนี่ยดูงามะไล่อีอะยะไนมุ่งกูมะซาเยโกเลยไม่ตอกอย่าถ้าว่าพญาอีนกบัตรတော့ก็มุ่งกูมะซาเนี่ย ยีโกไม่ตอกเนี่ยลาดอลั่นเพียงไม่เปลี่ยนเนี่ยหูงะอาไม่ปัญญาตรหมู่ปิหูရှင်เมียก็ပြောสู่อีทุ่นน่ะเวทละမျိုးตัวลาดอลั่นကိုช่องอีอัจฉาดอลั่นเนี่ยเปลี่ยนตัวอีพญาหลูก็พญาทခင်ตู้มาท้าได้สกาโหตะดิยะเลยอะล่ะบาเลยสรดีดีแยกมามุ่งกูไม่ซ้าเนี่ยยีโกเลยไม่ตอกเนี่ยลาดอลั่นเพียงไม่เปลี่ยนเนี่ย ဖျားရဲ့စကားရှင်းတယ်မစားနဲ့မတောက်နဲ့လားလေလမ်းကမပြန့်နဲ့တကယ်ပဲဖျားလူကဖျားစကားကိုနားထောင်ပြီးတော့ဘေဒလာမျိုးကိုလာတဲ့လမ်းကိုရှောင်ပြီးတော့အလာနဲ့အပြန်မတူဘဲနဲ့သူပြန်သွားတယ်ဒါဒီမှာကျွန်တော်ဖျားသခင်လူစာပါဘုရားလေးဆိုတော့ဖျားသခင်ရဲ့နမိတ်လက္ခဏာကိုလုပ်နေတဲ့သူဖြစ်တယ်ဖျားအသုံးပြုတော်သူဖြစ်တယ်ဖျားသခင်အတန်တော်ကြားတော်သူဖြစ်တယ် ဒီလေမေးစေတတ်တာမှာဖျားသခင်နဲ့အတူရှိပြီးတော့ဖျားအတန်တော်ကြားနေဖို့အရေးကြီးတယ်အာဒီမှာကျွန်တော်ခုနပြောတဲ့အဖြစ်ပြက်လေးကိုဒီအကြီးကားမှတွေ့ရတယ်ဖျားလူကပြောတဲ့အရာကိုရေရောပေါင်ကလက်ကိုဆက်ပြီးတော့သူ့ကိုဖမ်းမှာပြောတဲ့အချိန်မှာလက်ကပြန်ရုပ်လို့မရဘူးသူစမ်းတယ်နော်ပြန်ပြီးတော့မှလုတ်သိမ်းလို့မရဘူးဆိုတော့တွေ့ရဒီမှာလဲ ဒီမှာလဲနောက်ထပ်တစ်ပုံเนาะဟုတ်အဖြစ်ပြက်လေးကတူတူပါပဲရေပူစောတဲ့နေရာမှာလုံနေတဲ့အရာလေးကိုเนาะပကြီးဆွဲထားတာဖြစ်တယ်အဲ့ဒါနဲ့ဓမ္မရာဇဝင်တတိယဇာတ်မှာပဲအခန်းကြီး73အငယ်73ကနေ30မြေကြတော့အပြန်ခရီးကြတော့ဘသူနဲ့တွေ့လဲဆိုတော့ပရောဖက်အိုကြီးနဲ့တွေ့တယ်เนาะပရောဖက်အိုကြီးဆိုတာကျွန်တော်တို့သိထားဖို့ကလေဖျားရဲ့အတန်တော်ကိုမကြားတော့တဲ့သူ ရင်တော့ဖရာအတုံးခဲ့တယ်ဒါပေမဲ့အခုသူ့ချင်းသူ့ပေါ်မှာဖရာရဲ့လက်ဆက်သောသတင်းစကားတွေမရှိတော့ဘူးဖရာရဲ့ပရောဖက်ဖျူချာတွေမရှိတော့ဘူးဖရာအတန်တော်မကြားရတော့အတက်ကြီးတဲ့ပရောဖက်နဲ့ဖရာသခင်လူကဲကျွန်တော်တို့တတမှာလဲကျွန်တော်ကဘယ်လိုပုံကိုဖြစ်နေလဲဆိုတာကိုပြန်ပြီးတော့မှစဉ်းစားဖို့လိုတယ် ဖျားကကျွန်တော်တို့နေ့စဉ်နေ့တိုင်းလက်ဆက်တော်သတင်းစကားနော်ပေးခြင်းနဲ့လမ်းပြမှုတွေပေးခြင်းနဲ့ကျွန်တော်တို့ဖျားရဲ့စကားကိုနားထောင်ပြီးအသက်ရှင်ဖို့ဖျားကအလိုရှိတယ်။ဒါပေမဲ့ဖျားသခင်နေရာကိုယူတဲ့အသက်ကြီးတဲ့သူတွေတခါတလေလူကြီးတွေအကြံဉာဏ်ပေးတဲ့သူတွေနတ်ဆိုးနဲ့အပေါင်းဖော်တွေကလာပြီးတော့မှဖျားနေရာယူခဲ့ခါမှာ ကျွန်တော်တို့သွားတဲ့လမ်းကိုမှားသွားစေနိုင်တယ်ဆိုတာသတိထားရ
ဖျားသခင်လမ်းပြမှုမရှိဘူးဆိုရင်ကျွန်တော်တို့ကထင်ရှောက်သွားနေတဲ့သူတွေကိုဖြစ်မှာဆိုလို့ဖျားကကျွန်တော်တို့ကိုသူ့ရဲ့စကားတော်ကိုပေးထားတာဖြစ်တယ်။အပြန်လမ်းမှာဒီဒီပကြီးကားလေးကပရောဖက်အိုကြီးနဲ့ဖျားလူနဲ့တွေ့တဲ့အခန်းလေးကိုကျွန်တော်တွေ့ရတာဖြစ်တယ်နော်ဒီမှာအခန်းကြီး 73ရဲ့ပရောဖက်ကဖျားလူနောက်ကိုလိုက်တာသူကတတိယကျလို့ဘယ်လမ်းပြန်သလဲလို့သူကတာသမီတွေမေးတဲ့ခါမှာဒီလမ်းကပြန်တယ်လို့ပြောတဲ့ခါမှာမြဲကိုကုန်းတီးတင်ပြီးတော့မှသူကစီးပြီးတော့လိုက်တဲ့ခါမှာတပိတ်ပင်အောက်မှာတွေ့တယ်ထိုင်နေတယ်ဖျားသခင်လူကထိုင်နာနေတယ်အဲ့ဒါသူကမေးတယ်ဟာဖျားလူမန္တလားလို့ပြီးတော့ဟာကျွန်တော်ဖျားလူမန္တယ်အဲ့ဒါကပရောဖက်ကဘာပြောလဲဆိုတော့ငါနဲ့အတူငါအိမ်တို့လိုက
ပြောတာလေဒီရက်မှာမုံလည်းမစနဲ့ရေလည်းမတောက်နဲ့ဒါလည်းနားကနေလည်းမပြန်နဲ့အခုပရောဖက်အိုဂျီကဖျားပြောတဲ့စကားကိုမသိဘဲနဲ့ဖျားလူကိုခေါ်နေတယ်အဲ့ကောင်မှာဖျားလူကညင်းနေနာဒီတင်တဲ့အတူမလိုက်ရတဲ့အိမ်တို့မဝင်ရအိမ်ရနဲ့မုံကိုမစားရေကိုလည်းမတောက်ရဖျားကအိမ်ရနဲ့မုံကိုမစားနေ ဒီကိုမတောင်းနေလာတော့လမ်းပြမပြန်နေဟုငါအမိန်တော်မူကြောင်းကိုပြောဆိုဤ။ဖျားပြောတဲ့အတိုင်းပြန်ပြောပါလေ။သို့တော်လေပရောဖက်ကပါပြောလေဆိုတော့ပရောဖက်ကလေတဲ့ဒီမှာလာပြီနော်။နော်ကျွန်တော်တို့သူတော်ကောင်းရောက်ဆောင်တော့လိန်လေတော့သူတကယ်ကိုဖျားလူခံဆောင်တဲ့လိန်လေတဲ့သူကြီးကျွန်တော်ပတ်ဝန်းကျင်မှာရှိ။ ดาลงไล่บาเปมันไม่ชิวเนาะโคไล่เล่นไล่เนาะมาเตียเราไม่ทนลุกไปไล่กี่ดาลุจุไล่โอ้ตะคาซะลีอะปยากาจีดาบาอะปิชิโลเลยโอ้พยางงวยต้งดาลีอะปิไม่ชิวอะอุปิเปียนสะไล่บ่ไอ้คํามาบาเปเลยโปรเฟทกะเล่ นาดีตื่นแก่ตัวโปรเฟทဖြစ်อีเนี่ยตั้งนี้ไล่ตะเนาะไม่รู้เว้ยงาก็โปรเฟทจีเนี่ยตื่นดีมุกกูซ้าอยู่เยโกตกเสียชิงกาตื่นกูงาไอ้ตัวขอยามอีจองก้องเกตมันดีถาวรพระยีนึกกบตัวอะเพ่มาท้าบิหุมุตาต้องล้วยเปล่าสู่อีจะมาป่ะเนาะมุตาต้องล้วยเปล่าสู่อีไม่สีตะตามาจ้าได้สกาได้งาสิมันเนี่ยนึกกบตอเฉคันท้าได้พญาสกาหุตละ มุตาสกาสรอกูอเมเดตะติปุโกตัวนะชิโกตุมีติกะจ้าบาสิมุตาตองยิเปียวเดะจ้าสาติชาเปียวเดะพะยามาท้าเดะเปียเตเกรอพะยามะมาวุตุตะตะมาพะยาอัตตะมะจ้าดาจาดิดิดิเบกะปะจีกาลิยะเอมะตะมะวันเนเสียก้าวมาเดะพะยาสกาอะไตมะลุ๊กเดะ พยาหลุบาขึ้นตัวเลยพยาหลุบาขึ้นตัวเลยจะจี้อ่ะมุ่งนี่ยีโกซ้าตอกปีมาตะเงิน25 26 23ก็นี่25มามุ่งนี่ยีโกซ้าตอกปีมาโทโปรเฟทที่เปลี่ยนลาดอโปรเฟทอะพุมิมิเมียโกกุ้งนี้ติ๋นอยู่ลุ่ไล่ลิล้ํามาฉินเด้ตุ่ยล้วยตะอิอเปยกองนี้ล้านไล่เล้วยเมียนี่ฉินเด้ที่อนามา ရက်နေဤဘုရားလူလို့ခေါ်တဲ့သူဟာလမ်းမှာခြင်းိတ်ကြိုက်ပြီးတော့တေရတယ်ဘုရားသခင်အဟောပွဲအသုံးပြုခဲ့တယ်နမိတ်လက္ခဏာလုပ်ခဲ့တယ်အတန်တော်ကြားရတယ်ဒါပေမဲ့လမ်းမှာဘုရားသခင်ရဲ့နေရာမှာယူပြီးတော့မှဟန်ဆောင်ပြီးပြောတဲ့ပရောဖက်အိုရဲ့စကားကို จ้าပြီးတော့နားထောင်ပြီးတဲ့ခါမှာသူ့ဘဝသက်တာမှာအဖြစ်ဆိုးနေတွေ့ရတယ်ဒီနေ့လဲကျွန်တော်တို့စင်ကြင်မှုဖြစ်တယ်ကျွန်တော်တို့သက်တာမှာကိုဘုရားစကားကဒီလိုရှိပါတယ်ပြောရတဲ့အတိုင်းဘုရားစကားမဟုတ်တဲ့အရာကိုနားထောင်ပြီးတော့လမ်းလွယ်မိခဲ့တယ်ဆိုရင်ကျွန်တော်နောင်တရရဖို့အရေးကြီးပါတယ် ခုကတော့ Jesus တော့ကာလမလို့เนาะအခုကျွန်တော်တို့
Jesus or Kalamalu General, Chene Makai Dida Pete. Should we Chene Kai Pete Yame Pawama? No, Mashida Bajoli. Jesus or Kalamako Nilu. Hallelujah. Who? Yamate Jama Pare. Being hero Jama Gia. Hero ka poka yu te di ye chalo Google search ma poka yu te chong bachi gari shari kama chok siya bachi gari ay bachi gari chalo di ma ma shewe ne tha tha ge poori ya toro chok siya kou na ve di chanda li chalo tu ka paya no hero me di le chencha do ni na me miyao da zago wussin yu เปลี่ยนดอบมาถ่ายเนี่ยโทตรุอ่ะไม่ดอมอีดูมยารุกะอีอตันนี่ลุยอตันบ่ฮู้พระยาทะคินอตันผิดอีหุจ้วยจ่อจาดิชีดอโทเม็นจีดิพระยาทะคินกงตรีรอกูมาถอกท้าโตจ่อโทขณะจีนฤทธิ์ทาวรพระยากองเกตมะดิดันคัดฤทธิ์โกด้วยไหนโปอมยาไก่ทะเพิ่นอนิสสะยောက်ฤอีเอมตัมมา ကျောက်ဆရာကောင်းတယ်တေဆုံးခြင်းပဲเนาะဓမ္မတိကာလအစမှာအာနန္ဒိနဲ့ရှိပြီတေဆုံးတာလေယုတ်တရက်အခုဘယင်ဟေရုရဲ့တေဆုံးခြင်းကလည်းယုတ်တရက်အထက်ကပိုးကပ်ပြီးချစ်ချင်းတေသွားဘာဖြစ်လို့လဲဖျားရဲ့ဂုံအတူတွေကိုမထောက်ထားဘူးကိုပြောချင်တာကိုပြောဖျားနေရာမှာနေရာယူလိုက်တယ် ญาติเกียรติเนี่ยมาเนี่ยอยู่ได้ตะคาลิเจนเราก็เอาเปลี่ยนสร้างมาพยายามขอป่ะเว้ยเราพยายามขอป่ะได้สู้เราเปล่าနေရင်ဒါအဖြစ်ရှိတာဖြစ်တယ်ကျွန်တော်တရားဟောဆရာတွေဘင်းနေဆိတ်လို့ရှားခြင်းနဲ့ဟာဒါဖျားခေါ်ပြတယ်เนาะဆိုပြီးတော့မပြောပဲပြောရင်တတိထားဆရာဖြစ်တယ်ญาติเกียรติပြောတယ်ဆိုရင်เราပြောဖို့အရေးကြီးတယ်ဒါကြောင့်ကျွန်တော်ဆုတောင်းတဲ့ခါမှာ ချို့ရတာဆူတောင်းခံတယ်အာဆရာကျွန်မကျွန်တော်လေးဘယ်တော့နိုင်ငံခြားသွားမလဲဆူတောင်းပေးပါဦးကျွန်တော်ပြောတယ်ကျွန်တော်ဖျားမဖျောက်မပေါ်ပြရင်ကျွန်တော်ပြောလို့မရဘူးကျွန်တော်ဘီဒင်ဆရာမဟုတ်ဘူးဖျားပေါ်ပြရင်တော့မပြောရင်လဲသူမမေးရင်လဲကျွန်တော်ပြောမှာပဲဒီနေ့ကျွန်တော်တို့ကဖျားသခင်နေရာကိုမယူဖို့အရေးကြီးပါလေ တမန်တော်ဆနစ်အငယ်23ကနေ24မှာပါတဲ့เนาะကျမ်းချက်လေးကိုကျွန်တော်ရေးထားတာဖြစ်တယ်ဘုရားသခင်ကောင်းကင်တမန်ကချက်ချင်းပဲအဲ့ကျမ်းချက်လေးမှာเนาะတမန်တော်ဆနစ်ပါလေတမန်တော်ဆနစ်ခုနထိုမင်းကြီးသည်ဘုရားသခင်ဂုံအတူတော်ကိုမထောက်ထားသောကြောင့် ထိုခဏချင်းတွင်ထာဝရဘုရားကြီးကောင်းကင်တမန်သည်ဒဏ်ခတ်၍ကိုယ်တွင်း၌ပိုးများကြိုက်သည်ဖြင့်အနိစ္စရောက်လေ၏ဒီကောင်းကင်တမန်တော်လူတွေနေရာမှာမဟုတ်ဒါပေမဲ့ကောင်းကင်တမန်ကချက်ချင်းပဲဒဏ်ခတ်လိုက်ခုခဏတည်းမှာပိုးတွေကြိုက်တယ်ဒီခါလေးကျွန်တော်ကဘုရားနေရာမှာနေရာယူပြီးတော့မှဘုရားရဲ့ဂုဏ်တော်ကိုမထောက်ထားတဲ့ခါမှာ အစပြေထင်ပေမဲ့အတွင်းထဲမှာအစမပြေတာလေအများကြီးရှိနိုင်တယ်ဆိုတာကိုဒီကျမ်းစာကိုကြည့်တဲ့အခါမှာတွေ့ရပါတယ်။ဘုရားသခင်ကလက်လွတ်စပယ်နဲ့ယုံရင်ခတ်ချေအမှုနဲ့ပြုတဲ့ဘုရားမဟုတ်ဘူးဆိုတာကိုကျွန်တော်ကျမ်းစာတွေ့ရတယ်။အဲကျမ်းချက်လေးကျွန်တော်ဖတ်ပြခြင်းနဲ့တစ်ကောအခန်းကြီး14အငယ်33ရေးစင် For God is not a God of disorder, but of peace, as in all the congregations of the lost people. But everything should be done in fitting and orderly way. ဖြစ်တဲ့အတွက်ညီဝတ်ချင်းကိုပြုစုတော်မူ၏ခါလေးကျွန်တော်ထင်တာကဘုရားသခင်ကလက်လွတ်စပယ်ပဲเนาะ
ဟိုဖြစ်ချင်တယ်လို့ဖြစ်ပါစေဆိုပြီးလွတ်ထားတယ်မဟုတ်ဘူးဘုရားကစနစ်တကျနဲ့ညီဝတ်ချင်းနဲ့အသိတော်ကိုပြုစုတဲ့ဘုရားဖြစ်တယ်ဟာဘုရားကဝတ်သားမဆောင်နဲ့လို့ဓမ္မဟောင်းမှာပြောပြီးမဲ့ဓမ္မစစ်ကာလမှာယေရှုတော်ကာလမှာတော့ဒါကစင်ကြယ်တယ်လို့ဘုရားကိုယ်တိုင်ပြောတဲ့ခါမှာကျွန်တော်တို့သုံးဆောင်လို့ရတာမှန်တယ်သို့တော်လည်းဓမ္မဟောင်းမှာ YouTube မကိုးကွယ်နဲ့ပြောရင်ဓမ္မသစ်ကြတော့ငါတို့ပြောင်းသွားပြီထင်တယ်ဓမ္မသစ်ကြတော့ YouTube ရှစ်ခိုးလို့ရပြီဘုရားအဲ့လိုမဟုတ်ဘူးဘုရားကသူ့စကားတော်ကိုထိမ့်သိမ်းစောင့်ရှောက်ပြီးတော့မှအဲ့ဒီအတိုင်းအစီအစဉ်အတိုင်းဖြစ်စေတယ်ဘုရားဖြစ်တယ်ခတ်သိမ်းတော့အမှုလို့ကိုတင့်တယ်လျောက်ပတ်ဆိုအစဉ်တိုင်းစီရင်ကြလို့ဘုမကျန်းစာအဲ့လိုပြောတယ်အင်္ဂလိပ်ကျန်းစာတော့ခုနပြောလို့ fitting and orderly way တင့်တယ်လျောက်ပတ်ဆိုအစဉ်တိုင်းသွားရမယ်အစဉ်တိုင်းကြီးထွားဖို့ပဲဘုရားအလိုရှိတာဖြက်လန်းနေနော်လိန်လေတာတွေကြော်ခွတာတွေညစ်ပတ်တာတွေအဲ့တိုင်းမဟုတ်ဘူးဘုရားကတင့်တယ်လျောက်ပတ်ဆိုအစဉ်တိုင်းစီရင်ပေးတယ်ဘုရားဖြစ်ဒီနေ့ကျွန်တော်တို့ဒီကျမ်းစာလေးကိုကြည့်တဲ့အခါမှာယေရှုခရစ်တော်အကြောင်းကိုကျွန်တော်ဖတ်ရအောင်ယေရှုခရစ်တော်ကဘလို့ဖရားလေးကေဗျအခန်းကြီး30ငယ်9ကနေ9ထို့ကြောင့်ခရစ်တော်သည်ဤလောကသို့ကြွလာသောအခါအိုးဖရားသခင်ကိုတော်သည်ရစ်နှစ်ပူဇော်တကားကိုဘလို့တော်မရှိသည်ဖြစ်၍အကျွန်ုပ်အဖို့ကိုခန္ဓာကိုပြင်ဆင်တော်မူပြီမိရှုရာယစ်နှင့်အပြစ်ဖြေရာယစ်များကိုအာရနှစ်သက်တော်မူသောအခါကျမ်းစာလိမ့်၌အချလုတ်ကိုအမတ်ပြု၍ရေးထားသည်နှင့်အညီအချလုတ်သည်ကိုရော၏အလိုကိုဆောင်အပ်သောကသွားပါမည်ဟုအချလုတ်ဝန်ခံပါသည်ဟုလျှောက်ဆို၏ကိုရော၏အလိုတော်ကိုဝန်ခံဖို့ရန်ဆောင်အပ်ဖို့ကသွားပါမည်ဒီနေ့ဒီမှာရှိတဲ့ဆရာဆရာမတွေယုံကြည်သူတွေမိသားစုတွေကိုဖခင်ကစံစာအแทမှာပြောတဲ့အတိုင်းရေးသားတဲ့အတိုင်းအလိုတော်နဲ့ညီသွားစေခြင်းနေဒါပေမဲ့ခုနပြောတဲ့ဖခင်နေရာမှာဝေယူလာတဲ့လူပုဂ္ဂိုလ်နတ်ဆိုးတွေကအဲ့ဒီအလိုတော်လမ်းကနေလွဲသွားအောင်သူတို့လုပ်နေတယ်ဒီနေ့လဲဒီမှာရှိတဲ့ကျွန်တော်မိတ်ဆွေတွေကျွန်တော်တို့အားလုံးဖုရားရဲ့အလိုတော်နဲ့ကျွန်တော်ဘယ်လိုဆောင်ပြီးတော့မှဖုရားအလိုတော်ဝန်ခံရမလဲဆိုတာကိုဖုရားကပြောထားပြီးသားဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့မှာလမ်းလွဲမှုတွေရှိနေသိထားပါ။အဲ့တော့အဲ့ဒီယေရှုခရစ်တော်ဘုရားဟာကိုခန္ဓာနာခြင်းပဲအဖို့ခပေးရမှန်းမှန်းသိရသားနဲ့အဲ့ဒီကားတိုင်းလမ်းကိုပဲတက်ဖို့ရွေးချယ်လိုက်တယ်။အဲ့ဒီမှာပေထရုပေထရုကပေါ်လာတယ်နော်ကိုတော့ကားတိုင်းလမ်းကိုမတက်ရဘူးယေရှုလည်းမျိုးမသွားရဘူးလို့တားဆီးလာတဲ့ခါမှာယေရှုကဘာပြောလဲအချင်းရသူငါနောက်သို့ဆုတ်လို့သင်ဒီဘုရားသခင်အရာကိုစိတ်မဆွဲလန်းလူတို့၏အရာကိုသာဆွဲလန်းနေမိတ်ဆွေတို့တာမှာဘုရားပြောတဲ့စကားနဲ့ဆန့်ကျင်ဘက်လူပုဂ္ဂိုလ်တွေနတ်ဆိုးတွေပြောလာရင်အဲ့ဒီတိုင်းညှင်းပလိုက်ပါချင်းစားတယ်ငါတော့ကိုဆုံးတော့ငါကိုဖျားပြောတဲ့အတိုင်းငါဆက်သွားမှာဖြစ်တယ်အဲ့ဒါကကျွန်တော်ရဲ့သက်တာမှာသစ္စာဂတိနဲ့အညီလုပ်ဖို့ဘုရားကအလိုရှိတာဖြစ်တယ်ဒီမှာကျွန်တော်တို့သူ့တော်ကောင်းရောင်ဆောင်သောလိန်လေလက်ဖျားတဲ့သူဒီအကြောင်းကိုကျမ်းစာမှာတွေ့ရတယ်နော်ကျွန်တော်ပဝင်းကျင်မှာလေဒီလိုပုံကူကြီးရှိတယ်နော်သူတို့ကြည်လိုက်ဘုရားဘုရားနဲ့မွေ့လျော်တဲ့သူတွေလိုပဲထင်ရတယ်ကဲကျွန်တော်ကြည့်အောင်ဒါလေးဒီကျမ်းစာသူတို့ကဖတ်ရအောင်နော်အဲကျမ်းချက်လေးကျွန်တော်အောက်မှာရေးထားပါတယ်ကျွန်တော်ပြပါမယ်တိမောသေပထမဆုံးအခန်းကြီး၄အငယ်၁ကနေ၅မှာဝိညာဉ်တော်သည်အတိအလင်းဗျာဒိတ်ထားတော်မူသည်ကနောင်ကာလ၌အော်တပါစိတ်တွင်တံပူနှင့်ခတ်ခြင်းကိုခံပြီးလျှင်မုသာစကားကိုပြောတတ်သောသူတို့၏ရုပ်ဝတ်ခြင်းအပြင်၎င်း
လူအချို့တို့သည်ယုံကြည်ခြင်းကိုစွန့်ပယ်၍လက်ဖျားတတ်သောစိတ်ဝိညာဉ်တို့နဲ့၎င်းနတ်ဖျားတို့နှင့်ဆက်ဆိုင်သောဩဝါဒတို့နဲ့၎င်းမိဝဲစိတ်ကကြလိမ့်မည်မင်္ဂလာဆောင်ခြင်းအမှုကိုမပြုရဟု၍၎င်းယုံကြည်၍တမန်တော်ကိုသိတော်သူတို့သည်ကျေးဇူးတော်ကိုသိတော်စိတ်နှင့်တကားသုံးဖို့ရာဖျားခင်ဖန်ဆင်းတော်မူသောအစာမျိုးကိုရှောင်ရမည်ဟု၏၎င်းပြည့်ညက်ထားကြလိမ့်မည်ဖျားခင်ဖန်ဆင်းတော်မူသည်များသည်သုံးစရာကောင်း၏ကျေးဇူးတော်ကိုသိတော်စိတ်နှင့်ခံယူလျင်အဘယ်အရာကိုမျှမပင်မရှောင်ရအကြောင်းမူကားဖျားခင်နှုတ်ကပတရားတော်အဖြစ်၎င်းဆုတောင်းခြင်းအဖြစ်၎င်းအရာရာတို့သည်စင်ကြယ်လျက်ရှိကြ၏အာမင်နောက်ကာလမှာလူတွေကမုတ္တာမှာမိဝဲကြမယ်မုတ္တာစကားကိုပြောတဲ့သူရဲ့လျှို့ဝှက်ခြင်းကိုမိဝဲမယ်အဲ့ဒါကိုကြိုက်တယ်။ဒါလည်းကျွန်တော်အိမ်တိတ်မှာတော့ဆုတောင်းတော့သူကပြောတယ်အဲ့လူကသင်ရှင်ကပြောတယ်ဆရာတဲ့နတ်ဆိုးကယေရှုနာမကိုမချီးမွမ်းနိုင်ဘူးတော့ဟုတ်တယ်လို့မချီးမွမ်းနိုင်ဘူးဒါပေမဲ့လို့လူတွေကတော့မယုံကြည်တဲ့သူဖြစ်နေတာတောင်မှလို့ဘုရားသခင်ဆိုတဲ့သူရှိတယ်နော်လို့ဆိုပြောလိုက်လက်ဖျားတတ်တော့စိတ်ဝိညာဉ်တွေကဥဆောင်နေတယ်သူတို့ကဘုရားကိုသိတယ်လို့လို့နဲ့ဘုရားနာမကိုအသုံးပြုပြီးတော့လိန်လေနေတယ်ခုနပရောဖက်ကြီးပြောသလိုပဲဖျားငါ့ကိုပြောတယ်နော်စားပါတောက်ပါအိပ်ပါအမမဖြစ်ဘူးနော်တကယ်တော့ဖျားစီရလာတဲ့စကားမဟုတ်မိပြန်တော့ဖုံးတက်ထားတဲ့သူကြီးအကြောင်းကိုကျွန်တော်နားလည်ဖို့ဖြစ်တယ်ကျွန်တော်ဆုံးချမ်းသာဖတ်ပြီးကျွန်တော်ဝင်ငါချက်ပြရမှာဖြစ်တယ်ခုနကကျွန်တော်ရဲ့ဒီအဓိကကျမ်းချက်ပေါ့နော်တရား39ကျော်သောစာလအငယ်68ကနေတရား9ကိုဒီကပြန်ဖတ်ကြည့်အောင်ကိုရောတရားကိုကျွန်ုပ်ဒီအလွန်နှစ်သက်ပါ၏တနေ့လုံးစင်ကျင်အောင်မိလက်နေပါ၏ပြည့်ညက်တရားတော်သည်ကျွန်ုပ်ရန်သူတို့ထက်ကျွန်ုပ်ကိုတာ၍ပညာရှိစေပါ၏ပြည့်ညက်တရားတော်သည်ကျွန်ုပ်၌အစဉ်တည်ပါ၏တသက်ခံတော်မူချက်တို့ကိုကျွန်ုပ်ဒီစင်ကျင်အောင်မိသောကြောင့်ကျွန်တော်ဤဆရာပေါင်းတို့ထက်တာ၍နားလေပါ၏ကိုရောဤဥပရိသများကိုစောင့်သောကြောင့်အသက်ကြီးသူတို့ထက်တာ၍ဉာဏ်ကောင်းပါ၏နှုတ်ကပတ်တော်ကိုစောင့်လို့သောငါမကောင်းသောလမ်းရှိသည်များတို့ကိုလွှဲရှောင်ပါ၏ကိုရောဤတုံတင်တော်မူသောကြောင့်စီရင်တော်မူချက်တို့မှာကျွန်တော်လွှဲရမသွားပါမိန်တော်မူချက်တို့သည်ကျွန်တော်အာကောင်၌အလွန်ချိုကြပါ၏ကတွင်ထဲမှာပြားရည်ထက်တာ၍ချိုကြပါ၏ကိုရောဤဥပရိသများအဖြစ်ကျွန်ုပ်ဒီညံတိုးပွား၍မိစ္ဆာလက်ရှိသည်များတို့ကိုမုန်းပါ၏နှုတ်ကပတ်တော်သည်ကျွန်ုပ်ခြေရှိမှမိခွက်ဖြစ်၍ကျွန်ုပ်လက်ခီးကိုလင်းစေပါ၏ဖြတ်ရှင်နာမဘုန်းကြီးပါစေကျွန်ုပ်သွားတဲ့လမ်းလေးမှန်ကန်တဲ့လမ်းနဲ့ဘုရားရဲ့အသံတော်ဘုရားရဲ့စကားနဲ့အပြည့်ဝလိုက်လျှောက်ကိုရံအတွက်ဘယ်ပုံမှာပဲယက်တည်ရမှာလေဘုရားရဲ့နှုတ်ကပတ်တော်ပေါ်မှာယက်တည်ပြီးတော့မှဘုရားပြောတဲ့စကားကိုစင်ကြင်အောင်းမေပြီးတော့မှအသက်ရှင်တဲ့အခါမှာကျွန်တော်တို့ကရန်သူတွေထက်ပညာရှိတဲ့သူတွေဖြစ်လာတယ်။ဟာလေလုယာ။ဆရာတွေထက်ပို့ပြီးတော့နားလည်လာတယ်။အသက်ကြီးတဲ့သူတွေထက်ဉာဏ်ပိုကောင်းတဲ့သူတွေဖြစ်လာတယ်။ဘာကြောင့်လဲ။ကိုရောရဲ့တုံတင်ချက်တွေကိုစောင့်ရှောက်တဲ့အတွက်မိစ္ဆာလမ်းတွေကိုရှောင်ပြီးတော့အသက်ရှင်တဲ့အတွက်ဘုရားကကျွန်တော်တို့နဲ့အတူရှိပြီးတော့ပို့ဆောင်နေတာဖြစ်တယ်။ဒါကျွန်တော်အချက်အလက်ပြန်ပြောခြင်းနဲ့ကျွန်တော်တက်တာမှာဘုရားကအယောက်စီတန်းကိုတွင်တင်လမ်းပြစကားပြောနေတာရှိတယ်ဂတိပေးနေတာရှိတယ်အဲ့ဒီပုံမှာပဲယက်တည်ပါတယောက်ကလာပြီးတော့မှဒါမားတယ်မင်းအသက်ရှင်တာမားတယ်ဆိုရင်ဒါကဘုရားပြောတဲ့စကားကိုစန့်ကျင်ဘက်ဖြစ်ပြီးဂတိထားပါနော်အေးကိုဘုရားကသင်္ဘောဆောက်ခိုင်းတယ်မဆောက်ပါနဲ့လာပြောရင်ဒါဘုရားစီရလာတာမဟုတ်ဘူးအခုတော့မားနေပြီဒီနေ့ကျွန်တော်တို့တတမှာဖျားပြောတဲ့အရာကရှိတယ်ဆိုရင်ဖျားနေရာမှာလာယူပြီးတော့မှနေရာယူတဲ့
ူတွေကိုသူတွေရဲ့စကားကိုနားမထောင်ပဲညှင်းပယ်ဖို့အရေးကြီးတယ်ဆိုတာကိုအနေငယ်ဝင်ငါခြင်းနဲ့ကျွန်တော်ကိုယ်တိုင်လည်းသူတို့ဘာကိုဖျားပြောတဲ့စကားပေါ်မှာမစွတ်ဖက်ပဲနဲ့မာယွန်းတော့တည်မှုတွေမပြုတ်ပဲနဲ့သူ့ကိုပန့်ပိုးကူညီဖို့အရေးကြီးတယ်ဆိုတာကိုအနေငယ်အားပေးခြင်းပါလေအရောက်ဆက်လို့ဘုရားသခင်တစ်တပံကောင်းကြီးပေးပါစေအာမင်